ကျေးဇူးတော်ရှင်အေဂါမဟာပန္တိတာမောဂုတ်ဆရာတော်ဖျားဟောကြားတော်မူသောတစ္ဆာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2019မှာစ၍အမေရိကနိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပယကာရကဖွဲ့သည်ဣတိယမြားကိုအသံပုံမှုကောင်းမွန်ပြင်ဆင်ပြီးMP3တို့ပြောင်း၍ဓမ္မဒါနာပြုပါသည် ကျေးဇူးတော်ရှင်အေဂါမဟာပဏိတမောဂုတ်ဆရာတော်ဖျားကြီးအမရပူရမြို့မင်္ဂလာရိပ်တာဓမ္မယုံကြီးပေါ်တွင်73ရက်9လ69နှစ်၌ဟောကြားဆုံးမတော်မူသောကံအမိကံအဖမှညာအမိညာအဖတို့ပြောင်းကြရန်တရားတော် အားလုံးသောဓမ္မရေသတိသားဆရာကယခုကမှာလူငယ်လေးဖြစ်ပြီးကလာနေကြညားတော်လေလူငယ်လေးဖြစ်ပြီးကလာနေကြညားတော်လေဥဒ္ဒကံတွေကလည်းဓမ္မသမိုင်းကြီးဖြစ်နဲ့နောက်ကအကျိုးပေးမလို့လိုက်နေတယ်ဆိုတာလေဓမ္မရေမှတ်ထားရမယ် ကုသိုလ်ကံတွေကနောက်ကပါဖြစ်နေလိုက်နောက်ကလိုက်အကျိုးပေးမလို့ဒါတော့လိုက်ပြီးကလာနေတယ်ဆိုတော့ကံတွေချုပ်ပြီးတော့ဖြစ်နေကြကမ္မတမင်ကြီးဆိုရဲကံနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဖြစ်နေတော့ချုပ်တဲ့ကံတွေကတော့ပြန်ကုသိုလ်ကံတရားပြုလို့ကပြုလို့တဲ့ပြုလို့တဲ့အချိန်မှာပဲချုပ်တာပါပဲချုပ်ပင်ချုပ်ငါးတော့လေ ဘုဒ္ဓတိကိုစွတ်တော့မနဲ့မပေးရသေးတော့ချိန်ခွန်းဆိုင်နေပြီးကလာအကျိုးပေးမဲ့ဆိုရက်တတိတဘောတွေကသမသမင်ကြီးပုဂ္ဂိုလ်မှာရှိနေသေးတယ်လို့ဒီကကျွတ်မှတ်ရမယ်။ဟောဒါနဲ့ဒုနောက်ကံတွေကလည်းဘုဒ္ဓကံတွေကလည်းလည်းပါလားဆိုတော့သတ်မှတ်ရမယ်။ပတ္တတဘောနဲ့တော့မယူလိုက်ပါနဲ့။ တတရာကြီးကြီးကစကားမှတ်ပါနောက်ကအရှင်လိုက်တယ်ဆိုလို့ရှိရင်အောကံကမချုပ်ခဲနဲ့ခန္ဓာငါးပါးကရှိကသွားမချုပ်တဲ့ကံကနောက်ကလိုက်ဆိုရင်သတ္တရာဒိဋ္ဌိဖြစ်ပါလိမ့်မယ်အဲဒါကြောင့်ဒီသတ္တရာဒိဋ္ဌိကိုလည်းအလုံးစရာဓမ္မတွေကကြောင်းပြီးကြတာဩခန္ဓာရှိနေသေးတဲ့အတွက်ချုပ်ပြီးတော့ကံတွေသည် အကျိုးကိုရအခွင့်အမြင့်ပြည်နေတယ်ဆိုတဲ့ဘောကိုလိုက်တယ်လို့ဆိုပါတယ်။ဒါကြောင့်ဒီဘောမသေးပါဘူး။သိပါဘူး။နောက်ကလည်းဓမ္မတွေဒီဘောမသေးဘူးလို့ဆိုတာသေးချာမှတ်ပါ။အကျေခင်များတို့ယူတဲ့အတိုင်းကံမြေနောက်ကလိုက်နေတယ်ဆိုရင်ဖြင့်ဒါကြောင့်ဒီဟာတစ်တူပါရိတိဖြစ်။မပြတ်ဖဲနဲ့လိုက်နေတယ်။ဒါရှင်းယူတယ်ရှင်းယူတယ်ပေးကြပါ။ ကျေးရမင်္ဂလာကမင်္ဂလာအရေးပေါ်မှာလိုက်နေတာပဲလို့ဓမ္မဟောတာဟောလိုက်ကြဆရာသခင်ကိုရမေကြီးကဒီလိုဟောတာတော့ဒီတိုင်းမင်းယူထားတော့ပါပဲမှန်ပါပါဗန္ဓေမင်္ဂလာကမင်္ဂလာလိုက်နေရယ်ယူလို့ရှိရင်ပါရိတ်ဖြစ်တယ်ကံဆိုတာစေတနာပါစေတနာဆိုတာဖြစ်ပြီးတဲ့ကြက်တာပါပဲမလိုက်နိုင်ပါဘူး မလိုက်နိုင်တော့ဘုရားလည်းဓမ္မတွေကသဏ္ဍာန်ကားလိုက်ရှိပြီးကလာနေပြန်တော့ပြုတ်ထားတဲ့ပြုပြီးတော့ကံတွေကချုပ်ပင်ချုပ်များတော်လေချုပ်ပင်ချုပ်များတော်လေကမ္မသမင်ကြီးကံနဲ့ပြည့်စုံတတ်တဲ့ပုဂ္ဂိုလ်ဖြစ်ပြီးကလာနေတော့ကြောင့်ပတ္တိတွေကကြည့်နေတယ်ဆိုတဲ့သဘောကမှတ်ရမယ်ပတ္တိတွေကဒီကံကားကို ဘယ်ချိန်လိုဘယ်လိုကျိုးပေးရမလဲဆိုတဲ့သဘောမျိုးနဲ့တတိတွေကအရေးကြီးနေတဲ့သဘောကိုဒကာသစ်တို့ဒကာကျွဲတို့ဒကာဥလာဘူးတို့မမတ်တော်တို့ယူကြတယ်။တကယ်လိုက်နေတာလားမြင်ရတော့တကယ်လိုက်နေတယ်ယူရင်ပါလိမ့်ပါပရိသတ်ပရိသတ်တရားဟောဝင်တဲ့တရားတော်ဘုန်းကြီး ဒီမှာမဟုတ်ပါဘူးလို့ပြောရရိပ်ပါတယ်လို့လိုက်နေတာပဲဆိုတော့သတ္တရာတိဟောနေတာမှန်ပါဘူးဒီလိုမဟုတ်ပါဘူးတဲ့ကံဆိုတဲ့စေနာပဲမှန်ပါဘူး
သင်္ခါရဆိုတာသင်္ခါရတရားသင်္ခါရတရားဆိုတာအနိစ္စတရားဘယ်တော့မှမလိုက်ပါဘူးဆိုတာမှတ်ထားလိုက်ပါအကျေရည်ကတိအားဖြင့်တော့မလိုက်ပါဘူးတဲ့ဒါတော့အနာရရှိပြီကာလနေတော့ရဟန္တာရိကံကြီးကချုပ်ပြောက်သွားများတော့လေခန္ဓာရှိတဲ့ပုဂ္ဂိုလ်အကျိုးပေးခြင်းကိုကြည့်နေတဲ့သဘောမျိုးတော့ရှိပါဘူးမှန်ပါပါခန္ဓာရှိတဲ့ပုဂ္ဂိုလ်အကျိုးပေးခြင်းသဘောကြည့်နေတဲ့သဘောတော့ရှိတယ်လို့ဓမ္မတွေမှတ်ပါဒါတော်တော်ကြီးကြီးတဲ့စကားလို့သတိထားပြီးနားထောင်ပါမှန်ပါပါဘာဖြစ်လို့လဲလို့ဆရာကြီးရဲ့ဒီဥစ္စာတကယ်လို့ဓမ္မတွေကဟောကျွတ်ပြုထားတဲ့ကံတွေကတော့ကျွတ်တဲ့နောက်ကအမြဲလိုက်နေတာပဲလို့ယူလိုက်လို့ရှိရင်ဖြင့်သတ္တရာဒိဋ္ဌိခံပါလေမှန်ပါဘာခံနေသတ္တရာဆိုတာမပြတ်မစည်းဘဲနဲ့လိုက်နေတဲ့ဘောယူလိုက်တယ်မှန်ပါအဲ့တော့ဘာဒိဋ္ဌိအဲ့ဒီဒိဋ္ဌိရှိနေတဲ့ပုဂ္ဂိုလ်ဟာမင်းညာပညာအထုံညာတော့လေဒီယူကမစွန့်လို့ရှင်ဒီဒိဋ္ဌိသက္ကရာဒိဋ္ဌိကတားတာသက္ကရာဒိဋ္ဌိကတားတဲ့အတွက်ဒကာဓမ္မတွေမှာမြစ်ပြင်းမြစ်ပြေအကျိုးပေးညာတော့လေကံလိုက်လို့အကျိုးပေးကံလိုက်တယ်လို့ယူထားတော့ကြောင့်မြစ်ပြင်းမြစ်ပြေအကျိုးပေးညာတော့လေမင်းညာပညာကြတော့သွားတားလိုက်ဘယ်လောက်ကြောက်ကြတော့နားလေကြရလားနာမည်ကြလားလို့ဆရာမထပ်ပြီးမေးလိုက်ခြင်းဟာတဏှာရေးကြီးလို့ရှိရင်နှခွန်းမပြောပါဘူးတခွန်းနဲ့ပဲပြောလို့ပါပဲဘုရားရှင်ဓမ္မရှင်ရှိယူဝါဒကြီးကလူသားရာရိပ်ပါကလို့နွားသားရာဘိန်းနဲ့နောက်ကလိုက်ကလို့ကံငယ်ကနောက်ကလိုက်နေတယ်လို့ယူလိုက်လို့ရှိရင်ဗာရိဋ္ဌိတို့ဓမ္မရေဓမ္မကောင်းတော့မတွေ့လို့ဒိဋ္ဌိခွာသိတဲ့လူနဲ့မတွေ့တော့မကြုံတော့ပါဘူးဆိုရင်တဏ္ဍာရအလုံးဘယ်လိုပဲဥပဒနာတွေအထုံညာတော့လေဒိဋ္ဌိကြီးကမိတ်ံကလေးဖြစ်တဲ့မိတ်ံကလေးဖြစ်တဲ့တရားကိုသူတို့ညာတော့ပြင်းနေနဲ့မပယ်နိုင်တာနဲ့ပဲနိဗ္ဗာန်မရဘူးကံတွေတော့တော့လူသွားရရိပ်ပါကလို့ကံအပေတော့မှမပြည့်စည်ဘူးလို့ယူထားကြလို့ရှင်းရှင်းတဲ့ခင်ဗျားတို့သုတ္တိတော်ကျိုးပေးမယ်ဆိုတာဘုန်းကြီးဟောတယ်။မိဘတော့ဖြင့်ဒီဓမ္မတွေမရတော့ဘူး။ဘာဘယ်နဲ့ကြောက်မှာလဲ။သတ္တရာတို့ကြီးခံနေလို့ဆိုတဲ့သဘောအပြည့်အစုံချက်မှတ်ပါ။ဒါကြည့်ဘုရားဘာသာမှာဒါရှင်းနာတွေမှာစူးနေတယ်ဒကာကျွဲ။ဒါကြောင့်နောက်ကကံတွေလည်းယူလာကိုဦးတိတော်ကြီးကပြောသွားမလို့ဖြစ်ရဆိုပြီးဒီကံကျေရတဲ့တော်တော်တက္ကတ္တနဲ့ပြောရလို့ရှင်တက္ကတော့ဒိဋ္ဌိဖြစ်တော့အဲ့ကြောက်ကြရကောင်းပါလားဘာကျေရမလဲဓမ္မလဲစေတနာဖြစ်ပြကံလို့လားအင်္ဂါရဲ့ရှိရဘုရားတွေကိုအကျိုးပေးသဘောနဲ့ဘုံရောက်ဒီဘုံရောက်ဒီကာကနင်ညာတော့လေကံကနောက်ကလိုက်နေသေးသလားလို့ဆင်မပြတ်တဲ့ဘောနဲ့တော့မလိုက်ပါဘူးယသိနေတာတော့မှန်ပဲဗတ္တိဘောလေးကတော့ဖြင်းခံတာရှိသေးဟုတ်ပါမယ်ကူးနဲ့ကောင်းကျုပ်ပေးမဲ့ကံကကောင်းကျုပ်ပေးမဲ့ဆိုးကျုပ်ပေးမဲ့ကံကဆိုးကျုပ်ပေးမဲ့ဆိုပြီးကာလအင်္ဂါနောက်ကလိုက်နေတာတော့မဟုတ်ဘူးလို့ပြုတော့ဗတ္တိတွေကရှိနေတယ်ဆိုတဲ့ဘောသဘောပါကြခန္ဓာနောက်ကလိုက်နေကြလားဒီဘုရားတတိနေကြတော့ရှင်းနေတယ်လို့ယူလိုက်တော့မှဩဒီစကားကိုဆရာဘုန်းကြီးအရင်ကြီးပြောနေတော့ဆောင်မမတော့ပြောလိုက်လို့ပြောတယ်ဆရာကြီးဒီစကားပြောလိုက်ခေါ်လိုက်ပြောလိုက်ပြောလိုက်ရဲ့ဆိုတာဓမ္မတွေမှတ်ပါနော်။ဒါနောက်ကလိုက်နေသလားလို့မေးတော့နိယောက်ခဒေသနာတော်မို့ဘုရားကဆောင်းဟောတာပါ။နိယောက်ခဒေသနာကဟောရရခြင်းကာပြူတော်ကိုချုပ်သွားပါ။နိုင်နိုင်တို့ဝတရားရှိရ။အဲ့ဒါနိယောက်ခဆောင်းဟောတာကိုဓမ္မတွေကတကယ်လိုက်တယ်လို့ယူလိုက်လို့ရှိရင်သတ္တရာဒိဋ္ဌိဖြစ်ပါ့။ရှင်းရ။ပြန်ပါ။ဒါကြောင့်
ยาตะเกงโมงเนี่ยนี่ก็งาช่องง้อดาโตยแยกอยู่ไล่เลยสินะงาสุซ้วยอ่ะยกกว่าเตเตชาๆพยามาหลวงมุเรศาเมียโกเลยตริชาโกเยอ่ะทุเพียงจี้เลยสุดาบ่อย่อบ่อแล้วมาโหลถ้าเนี่ยนี่ก็อะกุโตกันเนี่ยก็เลยอจุเป็งเนี่ยชุบเป็งชุบญาก็เลยอจุเป็งเนี่ย อยู่ไปไหนสุภีกาลนัสสะขันธ์อี้จี้เลยตะบอไม่ใช่หูล่ะกุฎุกันนี่ก็ใช่เลยกาลมะเลยกุฎุกันก็อยู่ไปแล้วเนี่ยลูกเป็นนักเรียนมาเนี่ยจะถึงจะเรียนมาก็อย่างอกุฎุกันก็อยู่ไปอย่างไรขาจ่อแล้วอกุฎุเป็นเฉยก็ต้องอุปการะกันก็ผ่อนชะเลยเปลี่ยนต่อเลย มันได้จ้ะไม่ได้เอ้ยธรรมะนี่มากูเตียนน่ะปิณิจะเสร็จแล้วจะเนี่ยล่ะดีเนี่ยมาอกุโตกังก็วนชะเลยอยู่สิดีเนี่ยมามาก็ขึ้นมาเนี่ยล่ะไม่เห็นมันน่ะสิอ๋อสิ่งชะวะล่ะอ๋อบาตรเสร็จชะอ่ะอะไรธรรมะนี่เสร็จชะอ่ะไม่ชะอ่ะ ကံနေကိုမကြောနိုင်တာနဲ့ကံနေကိုမကြောနိုင်နိုင်တဲ့သူသိမချလုံးချနေရတာပဲ။ဟုတ်ကြ။ဒါလည်းကံနေကိုမကြောနိုင်တာ။ဒီစကားကဘုံဆောင်ဝေးသိရည်ကြီးပါလေ။ကံနေကိုမကြောနိုင်နေကြတော့ပါလို့မြေပြင်မလားညပြင်မလားအစ်သေးကသူ့ဘဝဆိုတဲ့ဘုရားပါဠိတော်ကြီးထွက်လာတာကံနေမကြောနိုင်တဲ့ပုဂ္ဂိုလ်ကြီး။စကားလို့ဆိုတာသေချာမှတ်ပါနော်။ကံနေကိုမကြောနိုင်တဲ့နေလားညလားမသိရ။နေလားညလားဆိုတာတို့မပြောတော့ဘူး။အ
mới lên chi nhận chi nhận. Cái giờ đó mong bà giờ đó bây giờ bố được chi giám bà. Căng nhà mà chờ hóa này. Bỏ ra. Bỏ ra đâu. Căng nhà mà chờ hóa này. Rồi đó, cái đó mà đi mà chứ lên đi bà. Cái đó mà đi chân nhà ủ bà ra căng nhu. Cảm ơn bà ông bà ông chiva chiva thân nghe ru, cái gì đó, chúng ta bị cảm thấy là bây giờ chúng ta có lấy chiva, nhưng năng cảm ơn của ai sẽ cảm ơn về, cái gì mình nói cho là nó ở trong nhà để anh đi ra vậy, ở trong nhà cảm ơn với bà cả đời sẽ ra đi ra vậy, ra đi ra đấy sẽ là cảm công đó, vì nhà mà đi vậy, đi đi cả là mà ra đi ra rồi, cái gì này, cảm công đó, vì nhà mà đi, đi đi cả là ra đi ra. Thế cha chúng ta, thế cha tôi sẽ là cô chỉ phóng sau kia, là nghe là cái đó mà đi à, hai chị già vậy, nó. Vậy nên, những nhà mà những lúc khi nào cán nhau tới xe phi đi cả, chúng ta qua làm cán như này, tới xe phi đi cả là, nên nhà nhà rồi, đến nhà ác của tôi còn là quên xe lại cái thời gian, đến nhà xuất đi xe, xuất đi xe vui lắm, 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 ờ, vậy nên, cán ác của tôi bất cứ nhà, tôi đi gặp bà thế sao? Bà thế nào? Ô, bà thế này, bà mà được, bây giờ nhà rồi là bây giờ mình nặng. Bây giờ nhà rồi là bây giờ mình nặng. À, bây giờ lúc khai vui đó, anh nghe lúc khai giá đó đấy. Bà giá? À, bây giờ lúc khai vui đó. Ô, bà thế mà được, vấn đề gì là tích công mà đó. Chứ tôi chú trả lại, cô tôi cảm giá. Ani rukha le bebi dikala, ani rukha bebi dikala, ani rukha bebi dikala,
Tôi đã giấc là con này đi. Đúng rồi. Đúng rồi. Thì con cũng đó. Thì con mà kêu hư. Đúng rồi. Đã chẳng. Ở đây lấy lại thì giá sư bà để lúc vô lại. Đúng rồi. Tôi lấy sang này này. Tôi lấy mà nè hư lạc. Đúng rồi. Đã giá đi sửa nhìn nhẹ là. Đúng rồi. Đi sửa nắm bà. Đúng rồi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 . Nắm bà lên hạ bà. Đúng rồi. Bà cứ sửa đi ạ. Đúng rồi. Đúng rồi. Chẳng là quá rồi là đúc ra ra quá. Vâng người dân đi đúc ra ra quá lên nó rồi. Hồi đi găng thế à, đi găng, đi găng. Đi găng không nào. Càng ăn đi đi gà là đi cú đồ găng của áo cú đồ găng áp xa lại cho đi nhìn thế à. Đi đi gà là bà dê à. Bà dê xa ra. Đúc ra dê xa ra rồi. Ô lên về xa ra đi đúc ra. Bởi vì là lấy mẹ lộ mẹ lộ mà thì gà ra mà thì tế cha xuân xuân nâng em mặt xa mà xa á cô nề rẻ tuệ xa nà khu bia hình đi thì gà là tà khu đô gà tà khu đô gà ngà phía chà phía thì gà là tế rô vần yà tế rô vần bê thì gà là nào nề rô cho khá tức ra gì là là gì à nề rô cho khá tức ra gì mẹ hù là xa á cô lộ khá lạc đọc chất ở chế thú là gà lấy mẹ lấy sổ là gà ra mà thì yên đi phô rô Kang anh nói lại nè đó, nói lại nè đó, kang cũng nói tí tí đó sao đi à, con già đi, kang anh bảo đi xa rồi mới được, bây giờ đi kang anh cũng đi à đi, kang cũng nói tí đó rồi cứ đi là được à đi, kang anh nói gì kang anh bảo đi xa rồi sao đi xa rồi bảo đi xa rồi, gà rồi mà cũng cứ chơi rồi sao lại như thế. Chứ tôi gọi là gà cú ra gà. Gà là mà, yếu dụng nghe khá, gà nhau về lực sức bà lì mì rô. Đi gà nghe là á cú nì à là gà ngà bà lì mì áp sức bà lì mì lê sử rô. Gà gà mà á mà cú nè, gà là mà rô, bà kết xà rô. Gà mô lì à kết xà sử rà, thú khá kết xà rô, chế sư sư bà kết xà. Công đi à là. Tại gà dụng gà là mà rô, tạp bà mì à lông gà á cú mì rê, dê dê. Thì vừa đúc khá tức là lấy ạ. Nhi vừa đúc khá tức là. Hả bà cô chá. Chá cháu, con nhà là tiêu ạ. Gà là mà lúc. Nhà ám con nhà là lọc cô chú nhé là mà xí đồ bà cô. Mắc gì chá. Bà cô chá. Vô bà cô là gì? Sáng sư tí, sá tí. Mình nghe vừa. Sáng ngá cũng vừa tức là. Thì là. Thì là. Càng công đó là sư tỷ mà làm. Thế là sư tỷ là. Đúng là sư tỷ thì phải biết được nè, nàng đó là gì này, nếu như thế thì anh đó, bà kết xả rồi. Ồ, con bà kì là sư tỷ, sư tỷ đó bà kết xả rồi, sư tỷ đó là sắp rồi. Bởi vì thế đó. Bà kìa, cá cú là thấu khăn mà chơi à. Sư tỷ thấu khăn lấy à rồi. À, bê thấu khăn lấy à rồi, anh đi thấu khăn rồi. Chúng ta chưa tu hà đi. Mà nha rồi. À bao nhiêu người nguyên rồi. Mẹ hà. À rồi chuyện. Mẹ hà. Nói ư lúc. Mà sao lại vui lạc. À lòng gà rồng à rồi. Rình xa bên nhàng nà chi chi nè. Thông mà gà lên nè. Nhìn xe lạ. Thế sinh bà chết qua mà nó. À rồi mà nghe đi làm này. Thế là mẹ hả mẹ. À lên gà rồng gà rồng à rồi. Cú đồ càng sửa ra là cà mạ vô ạ. À cú đồ càng sửa ra không? Cà mạ vô ạ chứ chứ ạ? Càng. Thế gái lông ạ rồi, càng á vô lại chả, càng á bà chứ chả? Cà mạ vô ạ chứ chả, chả đi ạ? Rồi. Rồi lưu chả mong. Rồi lưu lại gà chứ. À rồi lưu lại gà chứ chứ. Bà nhà mì phà lông mì bà lưu mì lông. Rồi lưu lại gà chứ. Thầm nhạc này là xóa ít à. Tư sinh là vô thầm nhạc. Vì vô kỳ dân kia như vô này dân lúc. Đã ra vô đó lúc á cô nghề ra về được. Chà vô nghĩ là xóa chết thầm nhạc. Mà tên ngạc. Nhân nhân nà thảo mạng, nhân nhân nà thảo mạng. Nhân nhân nà thảo mạng, gà ra mạng. Nam lê lê bốc cô lê phí thảo mạng. Nam lê lê bốc cô mà lê. Ô, á cô lê lê, cô dô nê lê. Thì là bó lạ. Xin chào. Xin chào. Phải là gì? Cú tụ càng là bà kết xa. Phải là cú tụ càng là xa thì. Bà kết xa là.
အခုတော့ကံကြောင့်ရောသမုဒ္ဒယသစ္စာသူကယူပြီးတော့ဘုရားသစ္စာယူပြီးဒါကြောင့်ကာမဝိပါဒကအနန္တရသိစေနာသိစေကာမသိစေနာသိစေနဲ့ဘုရားရှင်ကိုရမကြီးကဘုရင်မမေခဲနဲ့မိစ္ဆတ်ဒေဝနာနဲ့ခေါ်လိုက်ပါတယ်ဒါတောင်းမှဓရမတွေကလည်းသိရင်ဒီဓရမတွေကအသေးဆုံးနေဆုံးနဲ့သိရင်ဓရမတွေကကံကိုသိအားခုနေသေးတယ်ဆိုတဲ့အိဗေအဖြစ်အတော်ဆိုးရတဲ့ဒီပဲပဲမဆိုးရဘူးလားဆိုးရပါဗျာဒါကြည့်ရှင်းနာနဲ့ထောင်ရင်တော့မရဘူးမရပါဘူးသမောင်းတို့ကလည်းဆိုးပါမမရဘူးအခုပရိစ္ဆာသမုပ္ပါသေချာကြွက်ကြကြဘုရားတော်မူတာကြီးကြီးထောက်ပြတော်မှာဒါကကျော်အော်ဟုတ်ပါလားဆိုတာပေါ်လာဆိုးပါဗျာကာမပါတိစ္ဆာကာမယူပြီးတော့ဓာတိကအင်းနိုင်ရရှိရဲ့ဘာသာကိုယ်တဲ့ပုဂ္ဂိုလ်မူဒီဒုက္ခသစ္စာကြီးရပါလေ။သဘောကျ။ဒါကြောင့်အကုသိုလ်ကံကလည်းဒုက္ခသစ္စာ။ကုသိုလ်ကံကလည်းဒုက္ခသစ္စာကြီးကျိုးပေးနေတော့ဒဂရမတွေယနေ့ဖြင့်ဉာဏ်စကားကိုဒဂရမတွေအကုမှန်ပေးမှပဲဆိုတဲ့ရည်ရွယ်ချက်နဲ့ဒီကွာဝဲကိုလာပြီးခေါ်တာပဲ။အသေးလို့အသေးဆုံးအနေဆုံးအလွတ်ဟောတော့မယ်မှန်ပါဗျာဒါကတော့ယနေ့တရားပါတရားပါလေအသေးဆုံးအနေဆုံးလွတ်မဲ့တရားကိုယနေ့ဖြင့်ငါတို့ကအသေးလေးလွတ်ပေရတော့မယ်အမြဲဆုံးလွတ်ပေတော့မယ်ဆိုပြီးကာရဒီကောတဲ့တည်းဘလောက်ဘူးလို့ဘလောက်အိုက်အိုက်ငါတို့ဖြင့်အသေးဆုံးအနေဆုံးတော့မထိုးတော့ဘူးနေရာပြရပိုက်ပြီးဒီကာလယူပါတော့မယ်ဆိုတဲ့စိတ်ထားနဲ့ဒါကြတဲ့ဆရာဘုန်းကြီးပြောတာသေသေးချာချာမှတ်ပြီးနောက်အထုတ်ကြပါဒါကြတဲ့သမီးကပြောရတာမဟုတ်ဘူးနော်သမီးကဒါကဦးရဘူးပြောရတာမဟုတ်ပါဘူးဒါကြတဲ့ဒီပရိစ္ဆေသမုပ္ပါကြီးပါဖြင့်ကံပါကိစ္စသူကြည့်ပြီးတဲ့ဇာတိကကုသကံနဲ့ပါကိစ္စအကုသကံနဲ့ကုသိုလ်ကံကြောင့်ကျိုးပေတဲ့နောက်ဇာတိရောအပေါ်ဇာတိရောအဲ့ဒါပြိဋ္ဌက်ချက်ပါလေ။ကံလက်ချက်ပဲဆိုတာပေါ်တော့မောရင်းဘာကြောင့်ဒီလိုမှရတယ်ဒီလိုပြိဋ္ဌက်မှုကဒေနာရောကြီးကိုမနာရမကြားရသေးတော့ဒါကြောင့်လို့လူကြီးကတန်ကြီးညဆောင်းမှဓမ္မရဲ့ဆရာလို့လာပြီ။အဲ့ဒီကြိုးရမင်းနေတယ်လို့အမေဆိုးကမင်းနေတယ်ဘယ်တကယ်ဆိုခြူရကြည်လားခင်ဗျာခြူရပါဘူးအခုကျောင်းသားကောင်းတာမတွေ့တော့ပါဘူးဆိုရင်ဒီဃာရမတို့ကိုယ်ကျူးနေတယ်ဆိုတဲ့စကားခင်ဗျားတို့သေလေးချာချာမတ်တော်မှမယ်ဆိုတာအတော်နာဆိုတာတော့မှန်ပါပါဘူးဘုရားကံရလေသမုဒ္ဒယသစ္စာအခုကကံရဘုရားပြောလိုက်ကြဘုရားကံရကျူးပေးတဲ့ဓမ္မာသာတိအဘိဓမ္မာကယူပေးလိုက်တဲ့အတေရိကဇာတိဘယ်အကျိတ်ကြဘယ်မှမကြိုက်လို့ရှိရင်ဘုရားမွေးမယ်ကိုရှောင်ရလိမ့်မယ်မွေးမယ်ဆိုတာကံပဲသဘောကျဒါဖြင့်ဒီကံကိုဒဂရမတို့အာမကိုလိုက်လို့ရှိရင်ဖြင့်ကံအာမကိုလိုက်လို့ရှိရင်ဖြင့်ဒဂရမတို့ညံပေါ်အာဟုရပြီပေါ်လာပြီပေါ်လာပြီဒဂရမတို့ပါကိုရတကယ်ဒီသံလေးထွက်လာဖို့ကိုကြည်စံနိုင်ရွက်ဆွဲရပါဒီသံလေးထွက်လာဖို့ဒီသံလေးထွက်လာဖို့နိုင်ရွက်ဆွဲရတယ်ဒီဃာရမတွေစိတ်ကြမှန်ပါဘူးမှန်လို့ရှိရင်ကျောင်းတရားကျော်ရေးကံဆက်ခြင်းနဲ့မငဲတာဘူးနော်ငဲရမလားငဲရပါဘူးငါလက်တဲ့ပုဂ္ဂိုလ်နဲ့တခါလောငါဆယ်ကလို့ဆိုအမေကိုကိုဒီတခါလောက်လိုက်တာနဲ့ကိုက90ကဖြစ်ပြီးလောက်အောင်မလုပ်ဘူး။အတော်လောက်ကြကောင်းနေတယ်။ဒါလေးတွေကခင်ဗျားတို့တောက်ကြည့်လို့ပြရလား။တောက်ပါဘူး။အော်ခေတောင်းသေးရရှိ။အတော်လောက်ကြကောင်းနေပြီဆိုတော့ဒီပဲပဲဓမ္မလို့။နေ့တခါလောက်90ကလွတ်ဆိုတော့အခုတခါတော့လက်က90ကထောင်ကြပြီးတော့မှလွတ်ပြန်။ကျောင်းကိုလောက်နေတယ်။မလောက်ရလေ။
အဲ့ဒါလည်းမဟုတ်လေခင်ဗျားတို့ကစားလို့ရတယ်လို့ဒီလိုပို့ပြီးကာလအတင်းတရားကျုပ်လွတ်ပါစေဆိုရင်သားကျုပ်မှာမှန်ပါဘူးအကြီးကြီးကဆောင်ရပါလို့ဆိုတာပါမပါအဲ့ဒါနောက်မှာလွတ်မဲ့ကြံနေရှင်ရင်ဒီကရမကြီးသကားလို့ပြန်ပါဦးနော်ဘယ်လိုပြင်ရအောင်ဒီလိုမတည်ရဘူးဆောင်ကြနေရသေးတယ်အတော်ဆိုးရတယ်ရမကြီးလေဆိုတာတွေကိုရှင်းနေတယ်နော်အင်း ငါတို့ဝိပါကဝ6နှစ်မှလွတ်ရတဲ့အတွက်ငါတို့ဒီဝိပါကဝမှယနေ့ကစပြီးဝိပါကဝကျွတ်ရပါလိမ့်မယ်။ဒီကဝိပါကဝပြင့်နေတာ။ငယ်ငယ်ကဝိပါကဝမှချွတ်ရတဲ့အတွက်ငါတို့မှာတဏှာဥပါဒံကံပေသေးတဲ့ကာလဝိပါကဝကြီးဖို့ဖြင့်ယွန်ဉျံမုံရင်ငင်းွေရင်ရှိသည့်စစ်လေသောကြောင့် ဝိပါကဝခန္ဓာကြီးမှကျွတ်ရပါလိမ့်ဆိုပြီးလွတ်ပါရပါတယ်နော်ဆက်ကားတော့သွားပြီးမထက်လိုက်ပါနဲ့ပူမာလုံးလို့မနာဦးလည်းနာပါဘုရားအမကြံနာပါတယ်ဆိုတော့ပေါ်ကြတယ်ဒါနဲ့အရင်ဓမ္မတို့ဒါကအားလုံးဓမ္မတွေတရားနာရေးသိရှင်ပြပြီးတော့ပူမာတော့ပြင်ပေးနေတယ်ဆရာပဲဆိုတာသိအောင်လို့တော့ပြောလိုက်ပါတယ် ยะนี่ปาดอ๋อกามิกัมภะผู้ภิญจิตุกามิกัมภะละมุริยะทิศาอู้จังผิดบ่ล่ะล่ะกามิกัมภะละมุริยะกูก็อโจปี้ได้ธรรมเลยอ่ะโอ้แม่อากุนี่แหละด้วยทุกข์ยกแค่นี้บาเนี่ยนี่อเม ငွေမေငွေဖေရင်းနဲ့တရားကျွဲခွဲကြတယ်။ဘာလို့မေငွေကြနေဦးမှာ။ရ။မေကြမှာဒီကကျွေးနေရသေးတယ်ကဓမ္မလို့။ငွေတော့တကယ်လုံးကိုယ်တော်လာကံတော်ရင်းကံတော်ရင်းဖောက်ပဲဆိုပြီးကာလတခါတော့သူ့ဘိုးကြီးကကျွတ်ဖို့ဖြင့်ခံလုံးလို့ဆိုတော့သူ့ဘိုးကဗာသစ္စာတွေပေး။ဒါလည်းခင်ဗျားတို့မသိတော့လူကြီးတွေပြောကြကြမ်းနဲ့တရားကျွဲတော့လို့လူကြီးကဘာပြောရ။ ငါကြရတော့ဝါရဖြတ်မှာဒါဖြတ်မှာတော့ဟုတ်မနော်အဟုတ်ကြရင်လုံနေတော့အသက်ကံကြီးလည်းလုံးဝမပေါ်ကွာဒါမှမင်းဒုက္ခရောက်တော့ပေါ့ဒီတော့မထင်ဘူးအတော်ဆုံးပါဆုံးပါမဆုံးရဘူးအဲ့ဒါကြောင့်ဒကာရမတို့ရှင်းပေါ်တာမှပဲမဟုတ်လားပြန်ပြန်ပြင်ရလေဒါကြောင့်ဒကာရမတို့ယနေ့အမင်းကပြောင်းပြတ်တယ် ငါမိငါဖပြောင်းပြတ်ခလိုက်ပါဗျာတပံတရားလုံးသူနဲ့ရင်နေပြီးကလာသူကမွေးထုတ်သူကပတ်မွေးထုတ်ကြလကံကပါပတ်တာလကံကုန်လို့ပြေတယ်ဆိုတော့သူကပတ်တာပဲငါမွေးထုတ်လိုက်ကြလကံနဲ့ပတ်ပလိုက်တယ်ရောဖူးဆုံးမှရင်ဖြစ်နေပါဘာလဲ ဒါကမှလို့ခိုးခိုးမှရင်မတူဘူးလားသူကလေးတွေကသူမွေးပါတယ်ဒီခိုးခိုးမှာပဲစပြစ်တာရောအဲခင်ဗျားတို့အဲ့ဒီလောက်တောင်ဥပမာရရင်နဲ့ပြောလို့ရှိရင်ဒီရှင်နဲ့တော့ဘောကြောက်ကောင်းပါလားမလိုလိုက်ချင်းခင်ဗျားတို့ပြောနေတဲ့ဆရာခင်ဗျားတို့အချင်းနဲ့အော်ကံကောင်းလို့လူဖြစ်လာတယ်ရရောက်တာကံကုန်လို့သိသွားတယ်ရရောက်ခိုးဆုံးမှနဲ့ဒီပါရဲ့လား ခမားတို့ခန္ဓာ၅ပါးလက်ကံပဲပြေတော့ဘာကုန်လို့သိသဘောပါကြရဲ့အင်းဘာကုန်လို့မြဲသဘောပါကြရဲ့အင်းဘာကုန်လို့မြဲဒါကလို့ဆရာပြောလို့ရင်းနေတာနော်အမှန်ဥစ္စာမှန်လို့ပြိညာတရားကြီးကဆရာပြောလို့ရင်းနေတာမင်းမရိတ်ကုန်မြဲနေ ဘုရားပြောနေတာလေအော်ကံကောင်းလို့လူဖြစ်လာတယ်ဆိုတော့ကံကမွေကံမေကံဖေးကမွေးထုတ်တယ်ဒီကဲခါကျကံကုန်သွားရှာတယ်အော်ကံကတာဗျာမင်းမိကအဲ့ဒါခင်ဗျားတို့ဘုရားကဘုရားမိရဲ့ကျုံတော့တယ်ဆိုတော့စကားမှားကြလားမှန်ကြလားဒါကြောင့်ဒကာကျွေးအမင်းမိကပြောင်းရတာကဆရာဘုန်းကြီးက မကောင်းလို့အပြောင်းခိုင်းတာဖြစ်နေတော့ဒကာရမကြီးကကျေရှင်နတ်နတ်ပြောင်းပါတော့မယ်ဆိုတော့လိုက်ရမယ်။ဘယ်နဲ့တရားပေါ်လုံးလိုက်ရပါ။ဒ
တကယ်လုံးပေါင်းလာတာယနေ့ခွဲကြီးခွဲရတော့မယ်ဆိုတော့ဓရမတို့ဇနမဘုံညာလောက်ကြောင်းမလာမဟုတ်တော့ဘူးတော့တော့ဒီရတရဉ္ဇတော်ဉ္ဇကိုရောနာဖြင့်မရဘူးအခုတော့အမနာပေါ်ဆောင်တဲ့အဓိပ္ပာယ်ကြောင့်ဒကာသိရရှင်းတာလူကနဲ့ရလူနဲ့လာတော့ဒကာရမတို့ဟာဒီလူကဒေသာကြောင့်ဒီဟာဘယ်နဲ့ကြောင့်ဒီပါလိမ့်မလို့ညာတာကပြူမွေးပြူစားတယ်ဘယ်နဲ့ဆိုရဒါကြောင့်ဒီမင်းမနဲ့ခေါ်ရမှာခင်ဗျားတို့ဝင်နေသေးလားဟုတ်ကလားဒါလေးမလွတ်ကြအောင်မလားဘာဆက်ချင်လို့ဒါကကျဲတက်လို့ပြောတာမဟုတ်ဘူးနော်အမှားပြင်ရတာကြားနေတာဒါကတက်လို့ပြောတာလားအမှားပြင်တာကြားနေတာဘုဖုံးနဲ့ကမတွေ့တော့ပါဘူးဆိုရင်ဖြင့်ဘုန်းကြီးတို့ကဓမ္မတွေကျွမ်းတန်နေကောင်းရိုးစဉ်တဲဥမှာပဲရေလိုအေးလို့တန်းလာဘူးတော်ကြနှိုးမာတဲ့ခန်းမှာသူမမြင်ဘူးဘုန်းကြီးကလားကျောင်းဆိုးနေပါလားဓမ္မတွေဒါရင်ဒါဖြင့်ဓမ္မတော်တော့ဘယ်ဟာလဲလို့ဒီခန္ဓာမင်းအကျင့်နဲ့လုတ်တဲ့လုတ်ခုသေးဘုန်းကြီးများအကြိုက်ကြီးဒီခန္ဓာရကျင်တဲ့ဒီခန္ဓာလမ်းကျင်တဲ့ဒီခန္ဓာဆမ်းကျင်လို့ဆိုရင်ပြောမလို့ပါနဲ့ခန္ဓာရကျင်လို့လုတ်တဲ့အလုတ်ရှိပြည့်ဖြင့်ဒကာရမတို့ဒီကံမေကတော့မွေးပြပါခင်ဗျာခင်ဗျာမွေးတဲ့ခန္ဓာကိုခင်ဗျာပဲပတ်ပါဆိုတာနဲ့အတူတူပဲအခုနာမည်တက်ပေးတော့မယ်နော်ဟေးခင်ဗျားတို့ကိုတကယ်တော့အသေးလို့အမည်ဆုံးကလော့ကျေးဇူးရှိမှအားကဖြင့်ညာမိညာဖာပါတယ်လို့ဒီမှာတွေ့ရတော့ပေါင်းမြင်ကြရလားမပတ်တော်မင်းဒီမှာရဲလာတာငောင်းနေဘူးမင်းတို့မရဲဘူးဒီကငါကတော့မရဲဘူးငါကတော့မရဲဘူးဒဂရမရေယနေ့မြေကြီးကဘယ်လိုပါလဲ။ဒါညာမိညာဖရတော့ဖြင့်တဲ့။မိုးရဲ့ဘူးပေးတော့။မိုးရဲ့သေး။မိုးရဲ့မိုးရဲ့ပေးတော့။ပေးနဲ့မသိစီတော့။တပည့်ကြ။ညာမိညာဖရတော့မိုးရဲ့မိုးပေးနဲ့မသိစီဘူး။ဒီမေမိကကတဲထူးလာလား။ဒါရတော့မိုးရဲ့မိုးဒီရမကြီးရှင်သဘောကြဒါကြောင့်ယခုလက်ရှိဒကာဓမ္မတွေကိုနောက်ထပ်လည်းမမွေးအောင်ပြုလုပ်မယ်သဘောကြနောက်ထပ်လည်းမသေးအောင်ပါဒါဖြင့်တို့အခုဒီဘဝနိဗ္ဗာန်ရသွားတယ်လို့ဆိုလို့ရှိရင်ဖြင့်လက်သူမွေးရတော့ညာမွေးတယ်လို့ရှိသေးရဲ့ညာကမွေးတယ်လို့မရှိတော့ပေးရအောင်အဲ့ဒါညာရတော့ဗျာမိုးလည်းမမွေးဘူးပေလည်းပင်စရာမလိုဘူးသဘောကျခန္ဓာကိုယ်ကိုလည်းဒီလိုတည်တောင်မွေးရလားခန္ဓာကိုယ်တည်တောင်နေသူသိမှာဘူးဒါကြောင့်ညာရတော့ဖြင့်တခါတည်းမဟုတ်ခန္ဓာကိုယ်လည်းမတည်တောင်တဲ့အတွက်ပင်စရာခန္ဓာကိုယ်လည်းသူပင်စရာဖြစ်အောင်လည်းခန္ဓာမှမရှိတော့လုံးစရာရှိသေးရဲ့ဒါဖြင့်ဒီမြာဖြင့်သူတို့ဝိတ္တရှင်နေတဲ့ဒကာဓမ္မတွေအပေါ်ပါဖြင့်ညာမိညာဘအားကိုးလိုက်လို့ရှင်းဖြင့်မွေးလည်းမမွေးတော့ပါဘူးပေးတယ်ဒါဖြင့်ဒီမေမိပါဖြင့်ကျွတ်ကျွတ်ကျေးဇူးရံစစ်ဖဲဆိုတာဖြင့်ယနေ့ကြောင်းကြပါစို့ဘာကြောင်းကြမလဲဒီမှာမော်ကလေးလက်တော်ဒါလေးရအောင်ကိုမင်းနဲ့ပြောရပါဘူး။ဘုရားကျောင်းညာမင်းညာမရညာမင်းညာဖရောက်မင်းနဲ့ပြောလို့ရ။ဘာကြောင့်ဆရာဘုန်းကြီးတော်ဆွမ်းမန်းခံပြောရပါလိမ့်မလို့ဆိုတော့ခွေးဆုံးကဖြစ်နေခင်ဗျားတို့ကနေခဲ့တာများလို့ဟုတ်လား။ဘုမွေးပူစားဘုမွေးပူစားဆိုတော့ကောင်းတယ်။ဘုရားပြန်ညာမင်းညာဖတော့ငါလည်းမမွေးဘူးကွာ။ငါမွေးလို့ရှိရင်လည်းသူတည်ဦးမှာဒါကြောင့်နောက်ခန္ဓာကိုလည်းမမွေးတော့ဘူးနောက်ခန္ဓာကိုသိသေးတဲ့ဘောလေငါမှမရှိတော့ဘူးယခုဘဝနဲ့ကိစ္စပြီးတော့မှာပဲဆိုတာကတော့ဖြင့်ယခုဘဝနဲ့ဒုက္ခငိမ့်တော့မှာပဲဆိုတာညာမိညာဖမှာခရီးပောက်တော့ပေါ်ကြ
Rồi mà đi nghe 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 ตั่วละอดอดละละละแกเนี่ยมันนายนี่เนี่ยมาท่องหมดมันเนี่ยมันเนี่ยดีบ้านตะไยเนี่ยถั่วตังโหลไม่ว่าอ๋อขะเนี่ยดูว่าละชี้แจ๋จ๋ะตะกาเรามาเนี่ยสู้อ๋อตั่วเนี่ยกั้นชิมันรู้ขันจ๋าละกว่ามะตะหนองมะงูเนี่ยมะงูเนี่ยเฮ้ถ่าละขะเนี่ยดูว่าโหมะงูนี่ละจ๋าละเนี่ยเฮ้มะงูบ้านนี่กว่า đi cái gì mang lô khám nhà đó đi lô cái nhà già đó bố bà con nghèo quá cứ số đó là số đó cứ phải ra ngoài mà nó cũng qua cô chú để cho mẹ cô nên không xí đó bố ông mà lưu thì nó thu lại đi đó lưu cái mà đi học rồi thế cả lưu cái mà đi học rồi thế cả mỗi cái trong cái nhà là tu học là ngày nào đấy nào mà phi hành đại cái gì đó qua nào đó cang cang đi lô cả bố thế cả nhất là bị tê quá giờ là ยามาเสร็จดีวะเออล่ะเค้าเนี่ยรู้ว่าอยู่ดูกองเสียไปในกาลนี้แล้วระกาจะปุญญ์นี้ซ้อไล่ไปเลยเปล่าไล่ฮล่ะมันจะบานะอุ้งชิงลาจะได้อินทรีย์ช้างกันเลยจ้ะงาซะนะอตอเจ้าจะลงนะระกาจะว่าโอ้ระกาละอมีฤทธิ์ดูดูถ้าอมีฤทธิ์ได้ชะทั้งนี้บะละโชว์อ่ะโชว์ครับแล้วมรู้ฤทธิ์ก็อมีฤทธิ์อภิเษกก็ไปแล้วปกโกขึ้นแล้ว ตะเนี่ยปูจะไล่ไปแล้วอะกูเปลี่ยนนี่ก็ปกติอ่ะดีญาณก็หยอดไปแล้วได้ครับเนี่ยนี่ตะการะมาอมีเสพเสพด้วยล่ะเออไม่รู้ว่าเลยตอดิตอดิเนี่ยตอดิเนี่ยเนาะนายจะเราคลุกคลิกได้จ้ะอมีกันเนี่ยซวยจ้ะมันไม่ไหวนะอวิชชาซวยได้ได้ให้รู้ทุกยิ่งนี่ล่ะอวิชชาก็ไม่เนี่ยมาหูเนี่ย ဝိဇ္ဇာမဖြစ်ပြနေအောင်ကြာသူဖြစ်ဒီလိုလို့ပါအခုတော့ခင်ဗျားတို့ကဆိုလေကံကံပါဝါဒီဒိဋ္ဌိကံပါဝါဒီဒိဋ္ဌိဘယ်ဥရိကံဖြစ်တာလဲကံဆိုနေဘူးအာရကံဖြစ်တာလဲဒီစိတ်ကံဖြစ်တာလဲငါကံကံဖြစ်တာတော့ကံဆိုတာဘုန်းကြီးတို့ကဒိဋ္ဌိမဆိုပါဘူးဥရိကံဖြစ်တာနာလဲကံမကောင်းလို့ဆိုတော့ဒိဋ္ဌိဖြစ်တယ် อะไรกันเพิ่นน่ะกรรมกรรมโหลซะแล้วเพิ่นน่ะกรรมกรรมโหลซะแล้วเออแล้วก็ได้ที่ผิดตาเนี่ยไม่ผิดตาก็ยังยังมะล่ะตะกาเจอดาเพิ่นเค้าเนี่ยโตมะแน่กูได้ดีก็ไม่กูต่อชิ้นอ่ะบ่าล่ะได้เนี่ยธรรมะโหลเรียนเรียนเปล่าบ่าเนาะเรียนอ่ะกูบ่าเลยมีเดียบ่มา ညာမိညာဖောက်ပြောညာမိညာဖောက်ဝိသေချာနာတော်မှာအပေါင်းတို့ကိုယူနေခဲ့တဲ့ဘုရားပေါင်းကြီးတက်နေပါဘူးဒီခါပေါင်းကြလို့ရှင်းဖြင့်ကိုယူမငဲတော့ပါဘူးတဲ့ခန္ဓာရောသိငိမ့်နဲ့နှိပ်ပါကြီးရောက်တော့ဒါရင်တရားဓမ္မတို့ယနေ့ဘုရားဖောက်လို့ကြမယ်ရှင်းမိ ဒီဥစ္စာတွေကကြွားခေါ်ရတာခွင့်ကြီးတော့ပြေပြေလည်းလို့အမိပါလေအားလုံးတရားဓမ္မတွေအမိဖေးပြောင်းလို့ဝန်းမနေလိုက်ပါနဲ့ဒီကျနေတဲ့ပုဂ္ဂိုလ်များပါသေးဖိုးကောင်းမကြီးနဲ့ဦးစားပြောတော်များခင်ဗျားတို့ကဝန်းနေကြလို့ရှိရင်ငါးပါးမှတ်ပါလိမ့်မယ်ဘယ်လိုနဲ့ဦးစားပြောတာလို့ ဘုရားမကြီးနဲ့ဦးစားပွဲတာကာမိတ်ကံဖာနဲ့ဦးစားပွဲတာအမတန်ဖုတ္တံနဲ့အောင်မိပါရှင်းမလားရှင်းပါပါခဲ့တာဖြင့်ခင်ဗျားတို့အမေဖေးကြည့်ပါလေသွားဖို့လာပါပြီတော့တခါကျဲမှန်ပါဘုန်းကြီးရှင်မသာလိုက်ရလားပြန်လိုက်ကြလို့ရှင်းခြင်းကံများခေကိုကိုင်းနေနေတော့နင်းမလဲနဲ့နင်းမလဲနဲ့နင်းမလဲခလုတ်ကလေးတိုက်လဲကံမကောင်းလို့ညလုံးမမြင်တော့တိုက်တယ်ဥစ္စာကံမကောင်းလို့ချမ်းနေတော့ ဒါကြောင့်ဓမ္မတို့သိချာကြတာနော်ညာမိညာဖပြောင်းပါတော့မယ်ဒကာဓမ္မတို့အခုဟောမယ်ဒီဟာဗာပြောင်းပါပါညာမိညာဖပြောင်းပါတော့မယ်တဲ့ကံမိကံဖစသိမ့်ပြီးဒကာလည်းညာမိညာဖကိုခင်ဗျားတို့ကြီးကဲမဲ့ညီမလူကညာမိညာဖပဲဆိုတာဖြင့်ဒကာကျွယ်တို့ဥလာဘူးတို့ရှင်းရှင်းလင်းလင်းမောင်ပါတော့မှတ်လိုက်ကြ ဘယ်မှာကြမ်းလဲ။ဒါရီအရမရော။ဒါရီအဝိဇ္ဇာဆိုတာတစ္ဆာလေးပါမသိ။
Vậy là tất cả lấy làm gì đó, thầm nhá rồi, căn tiên phá ra để lâu vậy. Đáng ngã để lâu, bông bó để xu tâm, mới lâu vui lạ. Căn tiên phá ra để mới lâu vui lạ. Có sức tế gì đi cả là, chú gặp bá tất cả lâu thầy chào. Chú mà căn bá rè, tiên phá ra sửa căn. Vậy là, tiên phá ra sửa căn. Căn bê, cú bá vô tử, xe rà vô tiên phá ra sửa ra vô. Thế, thì mất đi là bác cổ mộ, căn tiên phá ra á khu bán. Mất đi là căn tiên phá ra lâu. Vậy là, mất đi là ra vô giá. Căn tiên phá ra lâu chá gà, căn tiên căn bú bí lâu chá gà. Vô mùa yếu xí gà dê, căn bú bí lâu chá gà, tiên phá ra. Mất đi là ra. Vô mùa yếu chân bí lâu chá gà, căn ngã. Đấy, bác bê sạch. Căn tiên phá ra, căn tiên phá ra á khu bán. Vô mùa yếu xí gà á khu. บ่เห็นล่ะบ่รู้ทุกข์มายกปานนั้นนักการะธรรมะนี่ทุกข์มายกปีนี่ล่ะยกเสื้อล่ะลูกอ่าได้จังขะเหมียวรู้ทุติมนี่เสื้อลงนี่ช้ามานะหรี่ปิสุปังตะกะวาสรุปปิสุปังบัวบ่ใช่บ่ไปใส่อ่ะ ဒီဝိညာဉ်သာလနာဖတ်ဝေဒနာဆိုတဲ့ခန္ဓာ၅ပါးအခုဒီဟာနာနေတာတိ့ကွမာလာနှဲ့ကွပါလားဒီဘုဒ္ဓနဲ့ဒကာရမတို့နှဲ့ကွနဲ့ဒီဟာနာနေတာနှဲ့ကွနဲ့ဒီဟာနာနေတော့ဟောဒါကြီးကဘာသစ္စာနဲ့များနာနေကြပါလဲ ဒီကကြည့်ပါတရားစစ်တဲ့လူတန်းထားတဲ့ပြိဿကမူပါအွက်ကြကြည့်ပါဒီဆိုင်ဒီကနေ့ကိုက်ကြည့်ပါတရားဓမ္မတို့ဘုရားတရားစစ်စာဒီဥပဝိဇ္ဇာသင်္ခါရလောက်ထဲတယ်တွေ့ရခုတရားနာနေတဲ့ခန္ဓာကြီးကဘာသစ္စာဘာကောင်းမှခင်ဗျားတို့ကလည်းကံသင်္ခါရမျှော်လို့ဆိုတော့ဒုက္ခရောက်ပြီးတော့ပုဂ္ဂိုလ်ကဒုက္ခရောက်ကြောင်းပြန်မျှော်တယ်ဆိုတော့ဒီကကြည့်ပါကလားမှန်မှန်လား เตชาสังฆะวะเตชาสังฆะวะป้อนเนี่ยพี่จิมาสังฆะเราไม่ป้อนยังไม่รู้ล่ะสังฆะติดๆชี้นั่นน่ะก็บ่จ้ะทิสสามติล่ะกันติงกากันติรู้ล่ะบ่รู้ว่ายกเสียได้กันรู้สุบาเลยกันติรู้ล่ะครับเนี่ยนี้มาสังฆะก็คงไม่รู้ทีละชี้ไปไล่ก็สังฆะติเสียวิญญาณ ဘာသစ္စာလားဝိညာဉ်ကိုတိုင်းမဲရှိကြမျက်စိနာနာကောင်းစိတ်ကောင်းသိတယ်ဖြစ်တာပဲဖတ်တာသာတော့ကောင်းတဲ့ဆိုတော့ဝိပန်းနဲ့ဝေဒနာဟောဒါဖြင့်ဘာသစ္စာတွေနဲ့နေတာဟာဘယ်ကာလများလဲခင်ဗျားတို့ဒုက္ခသစ္စာတွေနဲ့ကျုံးနေပါလေမျိုးဆိုတော့ဒီမှာရှိစမ်းအော်ဒါကြီးအခုကကြည့်ခဲ့ဒကာရမတို့ရှင်းရလားကြည့်လား ဒါပြန်တရားနာနေကြတယ်ဒကာရမတွေဟာတဲ့ဘာသစ္စာတွေအဲ့ဒါဒုက္ခသစ္စာရောက်နေလို့ဒီရှားဘုရားဒုက္ခမှာကဲတင်တာကိုတရားဟောတဲ့ဆက်တရားဟောလို့မှတ်လိုက်ချင်ဘူးဒုက္ခကဲတော့ရောက်ဘူးဒုက္ခသစ္စာတွေရောက်နေရှင်းမလားအဲဘယ်တော့ကြောင့်ဒီဒကာရမတွေဒုက္ခသစ္စာကြီးနဲ့ ကျုံရဆုံးရပါလိမ့်မယ်လို့မဲတော့ဟောရင်ကြာကံမိကံဖဗျာဟောလားဗါတဲ့ကံတင်္ခါရဗျာယဉ်ပြီလားအဲကံတင်္ခါရကကျူးပြလိုက်တာဘာသစ္စာလဲအခုတော့ပြန်ဒကာရမတို့အစားလဲအစားရင်းကိုချိုးမကူနိုင်တဲ့ပြင်းမယ်ဒကာရမတို့ကံကအစားကအစားရင်းကိုချိုးနိုင်မကူတော့ ပေးမှာမဟုတ်လားအဝတ်တိမှုကပတ်တိတွေမချုံလားမယုံမထားကမ။အာဒုက္ခရောက်နေလို့ဒကာဓမ္မတွေသေးတယ်မပြတ်ရဘူးပတ်တိလည်းမခွာရပါလား။မလုပ်နေကြပါဘူး။သေးတယ်လက်မရ။ပတ်တိလား။မခွာရဘူး။ရင်းမိကြ။နေတိုင်းတနေ့ကိုမနေ့တစ်ချိန်ကြီးရင်ဖြစ်ကူရ။ အမင်းရဲ့အရင်ကျရဆိုတာတကယ်ကျောပါလို့တော့ဟာဘာဖြစ်လို့ကူရတာတော့ဆိုတော့ဒီကြည့်ဘုရားကလည်းကူမရတာဒကာဓမ္မတွေကဓမ္မတွေပတ်စံရှိတဲ့ကျောပါကနေဖြတ်သွားတော့ကျွာလုံးကထုတ်နေသေးတယ်
đó là cái nhà đó chưa bố làm con mày nhiều là vấn đề tôi chưa có đấy là mà mong ngóng đâu chưa có cái gì cả này tôi làm gia đình này mang gia đình ông mày xa rồi xin cho tôi đi cũng có bao giờ thế cũng thành ra đấy tôi anh cũng là bà cũng chưa thế rồi là cái này là mà được bao thế cũng thành như nhà đấy cái đó là cái mấy cái ba số gì mà cứ ở đâu cái mấy cái ba làm cái gì đó chứ anh nhà đấy cả không không có gia đình cứ ở đấy xin cho không chịu thế nào mà ba mươi giờ trên cái đó mà cái gì cả không chịu giải nữa cái mà bảo là cứ ở đây chơi chơi đó ba đấy đó nhưng không có gì là không phải giờ cứ chơi cái này giờ cứ khả năng là đi ăn nhà này là gì ba cái sao ha phải cả là không vậy cũng ba cái sao cái đó mà cái gì cũng chúc khai ăn này là chúc khai ăn đi chơi đó บ่ปังกาเรียขะมะรุทุกข์ยะลุกูเป้นะทุกข์เทศะตะมาเรมุปังกาปุญญะเยนิกะละเอ้อปังกาวะตุยาชุงเนอุงเนเรกะเอ้อเอ้อพระธรรมะรู้ปุญญะวะเสดุโลปัตติขวายะเดบะโกยกกว่ามะนิพพานเสดุโลปัตติขวายะอะวะเตยะโกละบะวะมะชุงเนะฉันมานิวิ Vậy thì mà mấy đứa này chẳng hạn như đi xô ra mà nếp bản đi. Vì là sao mấy càng ra hạ đùa là người bắt đi lên mà tiếp tục. Thế ra nghe là bà tôi xả đi. Chọc thì hãy đi vào là mà bà tôi mẹ mẹ tích cho lông thông như thế nó. Thì cái gì cho anh chẳng đi là cả đi lên sẽ không làm gì là vậy chứ. Tôi đi càng đi là càng đi lên thế cái ông công à mà ông đưa ra đi sáng này như là có mà ra lục vô đâu xa những như là tao tháng nhà người ta chơi à người ta chơi cái nào mà ra lên xe đi ra ra đây chơi là đồng mang lên xin sang này là ấy là tháng gì mà ra vui là ấy là bao nhiêu sao mà luôn ấy là người ta chơi à ai phía là chơi ra lên xe hút được thì mình chơi mình là chơi à bao nhiêu cũng được những như là nào tháng gì chúng ta có bao nhiêu gì mình ท่านจะมาไล่จักรบาติสเนี่ยดิท่านจะมาอกุญญ์เนี่ยอย่างตะกายจะมาเลยกันเหรอบาติสกันเหรอบาติสอ่ะโอ้โหเออล่ะจักรธรรมฤาเอ๊ะมาสีสีอ่ะมาเลยบาลีสัจฉิเนี่ยเบยว่าสีอ่ะมาเลยบามันไม่จวนเนี่ยท่านเส้นเสร็จทุกข์ยากนี่รู้ลึกจักยินดีล่ะบาเกิดเหรอ ทั้งหลายล่ะตะคาร้อยาตะบังกาจะมาจ้าสุขะต้องว่าเราไม่ได้จ้ามันนี่บานะไม่ต้องว่าหรอกยินดีล่ะไม่จ้านะไม่จ้านะตะกายเจ้ามันต้องทุกข์ทุกข์มาเกิดขึ้นดิท่านเพียงกูก็รู้ได้ล่ะรู้แล้วท่านน่ะไม่ยอมหรอกครับกูก็รู้แล้วท่านน่ะไม่เอาปู่กูก็รู้แล้วท่านน่ะไม่เอานะปะทูเทบาว่าเอ็งยังกูหาล่ะ ทีนี้ก็ล่ะบาเป็นตะกาอยู่ปัญญาสัญญาวงศ์ท่านเป็นครูอ่ะล่ะบาขึ้นเลยอ้าวครูอ่ะปฏิครูอ่ะล่ะอาจารย์ครูอ่ะล่ะทีนี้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 
ဒါတွေမရိပ်နေတော့ကိုယ်ဒုက္ခသစ္စာငုံနေတာပေါ့အခုတော့ရိပ်နေလားခဏကလေးကလေးကောင်းမွန်ရှိရပြန်တယ်တခါကျေဩကိုသိသိရှိရဲဒါဆိုတာနဲ့တော့ဘုန်းမဘူးလို့တခါကျေကလူကြီးလို့ကြီးနေတာမင်းပါဘူးမင်းနဲ့ကဘုရားနဲ့ဒုက္ခရောက်လို့ရှိတာတပည့်ကြရှိသူကြီးကလည်းမရှိတော့ဘာလို့ငါလာမှဆိုလို့ဒါနဲ့ဒုက္ခတယ်လို့ရှိတာတခါကျေမင်းရဲ့ပြာပဲရှိသေးတာကြည့်လို့ကြည့်လို့ကြညာအော်လေးလားမအော်မြဲတာကဒီဒုက္ခရောက်နေလို့ရှိတာရင်းပြလားဒါနဲ့အရှင်တရားတော်မတို့
ခန္ဓာကိုယ်ဒုက္ခသစ္စာပေါ်ရဖို့ဆင်းလဲလက်မလဲရပတ်တည်းလည်းမဆုပ်ရခြေလည်းကူရခန္ဓာကိုယ်ဒီနေရာနေပြီးဒီကလာကိုယ့်မျိုးလုံးဟုတ်လားနေရာမကြတော့မျက်မှန်လေးလည်းကူရသေးတယ်ဒါကြောင့်ဘာကူရသေးလဲငါတကယ်ကြည့်ရင်မှလက်ကျန်နေဆက်တာလားဒုက္ခရောက်လို့ဆက်တာဒုက္ခရောက်လို့ဆက်ကုန်တဲ့တရားကျော်တွေကပုံလေးဆိုမကြိုက်ဘူးဆက်ကြတယ်အကြောင်းဆုံးနေလို့ဆိုတာလည်းအမှန်ပဲဒုက္ခမသိလို့ရှိရင်ပင်ပုံစံမျိုးနေတာပဲဒုက္ခသိတဲ့ပုဂ္ဂိုလ်အားဖြင့်မျိုးရည်ရှိသေးတယ်အဲဒါကြောင့်ဒကာကျဲဒုတိယအကွဲဟာဘာအမှုရထားတဲ့ခန္ဓာ၅ပါးပါသစ္စာဒါပြအခုကူရတာမယ်ဆိုတာပေါ်လာအစာကူရမယ်ဝတ်ကူရမယ်ညမှကူရမယ်ခဏကူရမယ်ခြေကူရမယ်ဆိုတာဒကာဓမ္မတို့လူကောင်းကိုကူရတာလားမကောင်းကိုကူရတာမကောင်းတာပါသစ္စာဒါပြန်တရားနာနေကြတာကျမ်းမာလို့လာနေကြတာလားမကျမ်းမာဘဲနဲ့ကျိုးနေလာကြတာလားအမလေးဟုတ်ဟုတ်နည်းနည်းဒကာဓမ္မတွေကကျောင်းလုံးထုတ်ကြည့်ကြကျိုးဘယ်လိုကျောင်းလုံးရှင်များရှင်များပြရလဲမာကျန်လို့လူလေးရဲ့ကျမ်းမာတော်မူလာခဲ့ရအမလေးဆက်ကြည့်ဒီကောင်ကဒုက္ခသစ္စာကိုမသိဘူးကျမ်းမာတော်မူလာခဲ့ရတယ်ဘယ်မှာလဲလာခဲ့ရလဲရှင်ငင်းကြောက်လာခဲ့ကြလားသူကမလို့ရှင်ဟုတ်ကူလားဘယ်မှာဒီမှာလာခဲ့ကြရဲဆိုတာဖြစ်ခုဒီမှာလာခဲ့ရအခုကလေးကလာလို့ကချုံချုံလာခဲ့ရကြလားယူးယူးလာခဲ့ကြကြလားတော့ကျမ်းမာလို့လားမကျမ်းမာလို့ဘာရကဓမ္မကြီးကသစ္စာကျွဲတဲ့စကားပြောတယ်ကျမ်းမာတော့ဆရာဘုန်းကြီးကလည်းဟောနိုင်တော့တတိယတော့လည်းကျမ်းမာတော့ရှင်းတာကဗျာဒီပါရင်ခေါ်အောင်လို့မလို့ခေါ်လိုက်လို့ရှိရင်လေဒီအရမတွေသစ္စာမသိတဲ့ပုဂ္ဂိုလ်ဘုန်းကြီးကဓာတ်ခေါ်လိုက်လို့ရှိရင်ခင်ဗျားတို့အပေါ်သွားတော့မယ်မသွားဘူးလားဒါတခါကျော်ဘူးသစ္စာမနေရကြလားတရားနာကနှစ်ကွမနေရလားဘာသစ္စာဒါကြောင့်သိဖို့ဝါဖို့ရပ်ပါလားဒီခန္ဓာ၅ပါးလေဒါကြောင့်ဒီခန္ဓာ၅ပါးသိဖို့ငါဝါဖို့မရက်တဲ့အတူတူဖြစ်နေညာမညာဘာအားကိုးလို့ရှင်ခန္ဓာလည်းမလာဘူးသိမှုရဖို့လည်းလွတ်ပေါ်ကြပါလားဒီတရားကမငဲတယ်ရတယ်ဒကာဓမ္မရမကြီးကရှိနေပြီမငဲတယ်ကြတယ်ခင်ဗျားတို့ကိုဒါကြောင့်ခွန်ကြီးကဆိုင်းဖို့ရင်ရတဲ့ဒီဓမ္မလည်းမဟုတ်ဘူးဆိုတော့ဆက်ပြီးဆက်ကြပါကြရုပ်မှုလားအတော့ဆိုးတာကဟောပြောနေရတာကမလင်းဘူးတရားကျော်တရားဟောတာကတော့ဟောတဲ့ဒုက္ခတစ္ဆာဟောတာသမုဒယတစ္ဆာဆိုပြီးပါတာပဲမဟုတ်ဘူးဒီဘုန်းကြီးဟောတာကလဲရမ်းတော့နောက်ကျောင်းကျန်ရတာတမျိုးရှိလောက်မသိလို့ခေါ်ရတာကတမျိုးဘုရားကမကျမ်းပါဘူးကျမ်းပါလေနေနေတာပြောလို့ရတာကတမျိုးဝင်းမှုကလားအမေကြောက်ကြောက်နေတယ်ဒါကတော့အလင်းကျန်တားကုန်နေပြီဒါတော့သိနေတာမသိနေတာအဝိဇ္ဇာနဲ့ဒီစကားပြောနေတာလေနေမူကလားဟောကံဝိဘာနဲ့စကားပြောတာအဲဒါဖြင့်ဒကာဓမ္မတို့အဝိဇ္ဇာရှိနေတဲ့ကာလပတ်လုံးအပြောမှဆုံမကြီးလာလိမ့်မယ်ဝိညာဖြစ်အောင်ညာမင်းညာဘအာဟုကြကြဘူးဒကာဓမ္မတို့ဒါဘာသစ္စာတော့တခြားမာလာတရားနာနေတာဗလားအဲဟုတ်ဟုတ်တရားနာနေတဲ့ဒီခါမှငါးပါးဝေဒနာရုပ်သလနာဖတ်တာဝေဒနာရှင်းနော်ခန္ဓာလို့ခေါ်လိုက်တော့ခန္ဓာငါးပါးပဲနော်ယုံနာခေါ်လိုက်ကြတော့ဒါငါ့ဘူးကိုယုံနာခေါ်တဲ့နှစ်ခုပဲရှိတယ်ယုံနာဆိုတော့နှစ်ခုရှိပါဘုဒ္ဓဆရာသမုတ်ကလည်းကဝေဒနာရုပ်သလနာဖတ်တာဝေဒနာခန္ဓာခေါ်လိုက်တော့ဘယ်နှပါးရယုံနာခေါ်လိုက်တော့အဘွားကြဒါယုံနာနေရှုပ်လာတယ်ဒကာဓမ္မတို့ယုတ်တည်နာနေဆိုတာကဓမ္မရမရှုပ်ပါတယ်ဒီတရားတွေကဖြစ်မှုပြမှုတိုင်းရှိယုံမှလည်းပါရှိရောနာနာတွေမှလည်းအဲဖြစ်တာလည်းပါသစ္စာဉာဏ်ပြတာလည်းအဲဒါကြောင့်လုံးလိုက်တာဒကာဓမ္မတို့ဒီတစ်ခါလုံးကဒုက္ခသစ္စာဘာသာတရားပေါ်ပြီဒကာဓမ္မဒီလိုကလုံးဝဘာသစ္စာအဲဒီလိုဒုက္ခသစ္စာပါလေမတော်တော်မေးထုတ်တဲ့ခါကျဖြစ်မှန်းကပြတ်မှုပဲရှိရုပ်ကြည့်ပြန်တော့လေနာမ်လေးကြည့်ပြန်တော့ဒါကသစ္စာဘာသစ္စာသစ္စာရောအဲ
ရင်သာဥပါရိဒေရှင်များကသံဃာသာပါရိဒေရှင်များကဒုက္ခမေဝဥပ္ပဇ္ဇမန္နာဥပ္ပဇ္ဇဒုက္ခနိယဥပ္ပဇ္ဇမန္နာနိယဥပ္ပဇ္ဇဒုက္ခပြေဒုက္ခချုပ်တာပါကွာဘာမှမရှိပါဘူးသိရမလားဖြစ်ပေါ်လာတာလည်းပါလို့ပြည့်စုံအဲ့ဒါခန္ဓာလေးဖြစ်လာတဲ့ဘာသစ္စာခန္ဓာလေးချုပ်သွားတာဒါဖြင့်ဒီတစ်ခါလုံးဘာသစ္စာအဲဒါဖြင့်ဘယ်ကာလမှာလဲဒီစုတ္တံကာလမှာဆိုတာပေါ်လာအဲ့ဒါကိုသိတော့ဒီဒုက္ခသစ္စာကိုဉာဏ်နဲ့ဒကာရမတွေဝေထားတဲ့စာရင်ကလေးလေးရှိပါတယ်စိတ်ဆက်မျိုးရှိပါလို့ဆိုတဲ့စာရင်ကလေးတွေတချို့ရထားကြပါပြီနော်ရထားကြတော့ဒီပါလာရမဆိုတော့စိတ်ကလေးပါပါဒီလိုလေဒီလိုကတော့ဘာသက်သာဒီကြည့်လိုက်ပါလားဒုက္ခကဒုက္ခသက်သာပြပြဘူးလားပြလိုက်တဲ့အခါစိတ်ကလေးဖြစ်တော်လာဘာသက်သာစိတ်ကလေးပြတော့ဒါဖြင့်ဒီနာမည်ကိုခင်ဗျားတို့ကညံလေးထားညံလေးကဒီအကြီးပေါ်မှာညံလေးထားတာညံလေးကတော့စိတ်ကဖြစ်ပြဲဟုတ်လားညံလေးကမဲ့ဒီညီလေးပါဖြစ်သွားရောက်တော့ဒီမိဒီဖာဒီကံဒီကောင်းနေတော့သဘောကျမက်ကဒီညာပေါ်ဖို့ဒါဝင်နေမှာလားဒါမျိုးကြီးလေးရောမျိုးလုံးနေမှာဝင်နေမက်ပေါ်တယ်မနောရောရှိရတာဟုတ်မနောရောရှိရတာဒါမနောရောမှာဖတ်လိုက်ဖြစ်တယ်မက်ကြားကြီးကလေးနဲ့ကြားနေဖြစ်တယ်မက်ဆိုတော့မက်ဆိုတာဒီကာရမလို့ဒီလိုသာဖြတ်ကန်ဖြတ်ရမ်းလားဘာပြတ်ပါလိမ့်ဒါကြောင့်ဒီလိုသာဖြတ်ကံဖြတ်ဆိုတော့ကာမိကံဖမ်းနဲ့ဥစ္စာဖို့ဘယ်လိုရှင်းလူ့လူ့ကိစ္စဖြစ်သေးရလားဒီလိုနောက်ဒုက္ခပဲနေလားဘာကိုရှိသေးလဲအဲဒါဖြင့်ညာမိညာဘအာဟုလိုက်တော့မှဒကာရမတို့ခင်ဗျားတို့အမေမိပါတယ်အိယာမင်းကြီးရတယ်နဲ့ဥစ္စာဆွဲမကြောက်ဘူးလားဘာကြောက်ပါလဲဒါကြောင့်ဘုရားရှင်ကိုရမေကြီးကဓမ္မဒီပါပုဂ္ဂိုလ်ကြီးကဒီရကဓမ္မပါရမအနေနဲ့ပါရမဘိက္ခူရန်တို့သုံးမျိုးချင်းဓမ္မဒီပါမဲ့ကျင်ဓမ္မဒီတော်မိဖကိုသာတယ်နဲ့ဒီရကအမင်းကြီးရလည်းကြီးနေကြပါအညာပါရနာတဲ့တဝန်းကကံဒီအာဟုတိနေကြပါနဲ့။ပြန်လား။တရားမဲ့ကျင်ဓမ္မကိုသာအာဟုနေပါ။အမေကြီးကလည်းဒီလိုမဲ့ကျင်ဓမ္မကိုသာ။ဒါမိကံဘကိုဖြင့်အာဟုမနေနဲ့နှမရဇာတိကရမရဏလာမဆိုးဘူး။သဘောကျပါလား။ဒါဖြင့်ဘာလေးဟူဟူဘာလေးတန်တန်ခင်ဗျားတို့ကဒုက္ခသစ္စာမရခြင်းလို့ခန္ဓာဒုက္ခသစ္စာကြီးဉာဏ်ပြီးတကားလားဒီဒုက္ခသစ္စာမရခြင်းလို့သူပါ၏ဆိုတော့သစ္စာမြင်နဲ့ဉာဏ်ကဥသိသွားတယ်။ကံကဥသိတော့အဲဒီတော့ဇူရောဒကာရမတို့ကံပြတ်ခုဆိုလို့ဆိုလိုက်ဒါလည်းဆိုကြပါဘာကျော်ရင်းနေဒါပြန်ဒကာရမတို့စိတ်တည်လာတဲ့လောဘစုလာလဲဘာလို့ကြမလဲဒီလိုဆိုတော့သစ္စာမဲ့ဖမ်းမဟုတ်လားမဲ့နာမဟုတ်လားမဟုတ်မှားပါမလားဟုတ်လားအဲ့တော့အဲ့ဒီအမိဖာအာကိုတော့ဟိုဒီကကတာမိတံဖာတွေလာပြီမလာဇာတိဇရာမရဏမလာတော့ဘူးဆိုတော့အော်ဘုဒ္ဓကလည်းကသူ့အာကိုခဲ့တယ်တွေ့ဒီကသမုဒ္ဒသစ္စာအာကိုတဲ့တွေ့ဒုက္ခသစ္စာနဲ့ရှင်လို့ရတယ်အခုတော့ရှင်လို့ရှိသေးတယ်ဒါအာကိုလိုက်တယ်အာဘုရားမဖြစ်ပြနေတာကညံဘူးလေသဘောပါကြဖြစ်ပြနေတာညာလားကံလားကိုယ်ငယ်ကောင်းကောင်းနဲ့ကြည့်သွားပါမြင်လားညံကောင်းကောင်းနဲ့ကြည့်ရဒါကအဲ့ဒီညံအာဟုမပါလင်းပြီးညံဆိုတာမဲ့ဒီလိုဒီမာရင်းတော့ကိုယ်ကြီးမကောဆိုတဲ့အတိုင်းဓရမတို့ဒီကြီးတွေကလည်းလာကွန်ပေးရဲမပေးတော့ဘုရားဓမ္မတို့ဒီဖြစ်ပြမဖြစ်ပြမဖြစ်ပြမသုံးပါဘူးလားသဘောပါရဲ့ဒါကြောင့်ခင်ဗျားတို့ကစိတ်ဆိုင်မျိုးပါလေဆံမျိုးရှိအဲဒီဆံမျိုးကတော့ဒီနေ့ဘုရားလာယူရှိနိုင်တဲ့ရလဲရရှိနေရှိရလို့ဆံပေးရမယ်ဒီနည်းတိုင်းရှိပါဆိုတဲ့ဥစ္စာပြီးလိုက်တဲ့အခါကျတော့စိတ်ကဖြစ်ပြရှိတာကမဲ့စိတ်ကရှိတာကမဲ့တယ်ဆိုတော့ဒီမဲ့ကိုအာကိုထားလိုက်မဲ့ဆိုတော့ညံမဲ့မဲ့ညံမဲ့ဥပဒနာမဲ့ညံလဲညံမဲ့
အဲဒီမညာအပ်လို့လိုက်တဲ့တွေ့တဲ့ဒီကကာမိကံထရီမသေးလားဒါပြန်ကြာရမလို့မဲ့ကံမတဘာအပြည့်အရှိသေးရဲ့ပေါ်ရသူကြကြလားသဘောပါရီနော်ဒါပြန်ညာမိညာမအားကိုးလိုက်တော့သူကဗာသစ္စာဖြစ်တယ်ဒီရှိတာကသေတာကနောက်ကမလာတာကဒီရောကသစ္စာဆိုတော့နိဗ္ဗာန်နဲ့မှတ်ဘူးတယ်ဆိုတာမသေးကြဘူးလားဒီကဘုရားကိုပေါ်ရရလားဒီကသမုဒ္ဒရာသစ္စာကမပေါ်တော့ရင်ဒီကဒုက္ခသစ္စာပေါ်ရရလားမပေါ်တော့ဒီကထောက်အောင်ရှိလို့ရှိရင်ထောက်ရင်သူကနိရောဓသစ္စာမြင်လာကအဲ့ဒါနိရောဓသစ္စာနဲ့မဂ္ဂသစ္စာကြံလို့ရှိရင်ဒီနဲ့သမုဒ္ဒရာနဲ့ဒုက္ခသိတာပဲပေါ်ရတယ်အဲဒီနေ့ဒီရင်တော့ကြတယ်